တနည်းတော့မြောက်ညိုဟာတောနက်ထဲမှာအလွန်အရသာရှိတဲ့တစ်သီးနီအများကြီးတီးနေတဲ့တစ်ပင်တစ်ပင်ကိုတွေ့သွားတယ်။သူတူးတဲ့အပိုက်စီးခြင်းလို့တခြားသူတွေမမြင်အောင်တိရွက်တွေနဲ့ဖုံးကွယ်ထားလိုက်တာပေါ့။မကြခင်မှာပဲအစာရှားပါတဲ့ယာတီရောက်လာပြီးမြောက်ညိုလည်းပိုက်စာလာတော့တယ်။အဲ့ဒီချိန်မှာသူ့တငယ်ချင်းတွေကသူတို့မှရှိတဲ့အနှဲငယ်တော့အစားအစာကိုမြောက်ညိုကိုလာဝေးမြပေးခဲ့ကြတယ်။တငယ်ချင်းတွေရဲ့စိတ်ထားကိုမြင်တော့မြောက်ညိုဟာသူ့ရဲ့တကိုယ်ကောင်းဆန်မှုအတွက်အရင်ရှက်သွားတယ်။ဒါနဲ့သူဖုံးထားတဲ့တစ်ပင်စီကိုတငယ်ချင်းတွေကိုခေါ်သွားပြီးအားလုံးကိုဝေမျှပေးလိုက်ပါတော့တယ်။တငယ်ချင်းတွေနဲ့အတူပျော်ပျော်ပါးပါးစားတောက်ရတာဟာတယောက်တည်းစားရတာထက်ပိုပျော်ဖို့ကောင်းမှန်တူတည်သွားပြီပေါ့။တကိုယ်ကောင်းမဆန်ပဲဝေမျှတဲ့ချင်းကပိုပြီးပျော်ရွှင်ရတာပေါ့ကလေးတို့ရေ။ဒီပုံပြင်လေးကရတဲ့သင်ခန်းစာကတော့တကိုယ်ကောင်းဆန်ပြီးတယောက်တည်းရယူထားတာထက်သူတစ်ပါးကိုဝေမျှပေးကမ်းခြင်းကသာစစ်မှန်တဲ့ပျော်ရွှင်မှုကိုရရှိစေနိုင်တယ်ဆိုတာပဲဖြစ်ပါတယ်ကွယ်။